mingrabor praitat choei dikani ma soe no american taiphan saikku yen sakka chang ko tinset pe twa ba mi sakka ka ro 1769 khune kala ko yai ku ni da be phit par de doctor alessandra hadtangkan ka columbia tekkulo ye a thong cha maganit ne engineer thana ka twae phat pamak kha te u be phit par de သူ့ formula တခုကိုတွတ်ချက်နေရကနေဆက်ကားစတင်ခဲ့ပြီးသူကအလွန်စိတ်နှစ်ထားပါလေ။သူ့ရဲ့တငယ်ချင်းလေးဖြစ်လောက်ဖို့ကိုင်းဖက်လေးဖြစ်တဲ့ဒေးဗစ်ဖီလီပီကသူ့ရဲ့ချစ်သူအမာနဲ့၅နှစ်အထိမချိန်းတာပြီးတော့သူ့ကိုတတိပေးပါလေ။ဒါကိုကြားတဲ့အခါမှာတော့အလက်ဆန္ဒဟာသူ့ရဲ့မန်းဆူရင်ကိုအမြန်ယူလိုက်ပြီးအဆင့်တက်ပြေဖို့အိမ်ကိုအမြန်ပြေးပါလေ။အိမ်အပြန်လမ်းမှာဆိုတော့သူနဲ့ဒေးဗစ်ဟာတက်ကြတော့ကငင်းပယ်လိုက်တဲ့အဲ့လေရဲ့အချမ်းပြုတ်ချက်တွေအလုံးအပေါင်းကိုပြောနေကြပါလေ။ डेविड ကသူ့ရဲ့အကြံပြုချက်တွေကိုအရင်ကြီးကြီးကျယ်ကျယ်မလုပ်ဘဲနဲ့လူတားတွေအတွက်အတုံးဝင်တာမျိုးလုပ်ဖို့အကြံပေးနေပါတယ်။အဲလက်ရဲ့အိမ်ကိုရောက်တဲ့အခါမှာတော့သူတို့ကသူ့ရဲ့အိမ်ပေါ်မစ်စ်ဝစ်ချက်ကနှုတ်ဆက်လိုက်ပါတယ်။သူတို့ကအဲလက်ကိုခန်းနားတဲ့ဝတ်စုံအတစ်ဝတ်ပေးပြီးတော့အဲလက်ကလည်းအမာကိုတွေးဖို့ထွက်သွားခဲ့ပါတယ်။နောက်ဆုံးမှဆိုရင်တော့သူကအမာနဲ့တွေ့ခဲ့ရပါတယ်။သူတို့နှစ်ယောက်ဟာဗဟုပန်းချင်မှာစကားပြောရင်းနဲ့လမ်းလျှောက်နေကြပါတယ်။ လည်းကသူ့ရဲ့ယုံယွန်းလာတဲ့ဂျမ်းမာရဲ့အကြောင်းပြောပြီးတော့သူမကသူ့ကိုလက်ထပ်မှာပဲနေပြန်ကောင်းလာမှာပါလို့ပြောပါရီ။အမဟာမြည်ဟီဝိုင်းလာပြီးတော့သူ့ရဲ့တောင်းဆိုမှုကိုလက်ခံလိုက်ပါရီ။သူ့ရဲ့အိတ်ကတ်တွေအထဲကိုပြပြရရနဲ့ခနာရှာလိုက်ပြီးအနောက်မှာတော့မွေးနေ့ကြောက်ထထတဲ့လက်စွပ်လေးကိုပေးခဲ့ပါရီ။အမဟာကလည်းအလွန်ကိုပျော်နေခဲ့ပါရီ။ဒါပေမဲ့ရုတ်တရက်ဆိုတလို့ပဲအမျိုးသားတယောက်ကအနာကိုရောက်လာပြီးတော့သူတို့ကိုပတ်ကြည့်နေခဲ့ပါရီ။ အန်ဒီလူကသူတို့စီကနေပိုက်ဆံကိုတောင်းနေခဲ့ပါလေ။အဲလက်ကလက်တုပ်ပြတဲ့အခါမှာတော့လူရတဲ့သူဟာသူ့ကိုတနတ်နဲ့ချိန်ထားခဲ့ပါလေ။အဲလက်ကသူပြောတဲ့အတိုင်းလိုက်နာပြီးတော့သူ့ရဲ့ပိုက်ဆံအိတ်နဲ့အနိုင်ကိုပေးလိုက်ပါလေ။ဒါပေမဲ့အဲဒီလူဟာအမားရဲ့လက်စွပ်ကိုတောင်းတဲ့အခါမှာတော့သူတို့ကငြင်းခဲ့ကြပါလေ။အဲဒီနောက်အန်ဒီလူကသူမစီကနေလက်စွပ်ကိုလူယူဖို့ကြိုးစားခဲ့ပြီးရုံရင်းဆန်ခတ်ဖြစ်သွားနိုင်နဲ့သူမကိုတနတ်နဲ့ပိတ်တပ်လိုက်ပါလေ။အဲလက်ကသူမကိုလက်နဲ့ပွိထားပြီးတော့ရမေကိုခေါ်နေခဲ့ပါလေ။ သူမအတူရလက်ထဲမှာပဲနောက်ဆုံးထွက်တဲ့ကိုရှူသွားပြီးတော့တည်သွားခဲ့ရပါတယ်။သူကအလွန်ကြီးကွဲတွားရပြီးတော့သူမရဲ့အလောင်းကိုဖက်ပြီးငိုနေခဲ့ပါတယ်။ဆလန်ကတော့နောက်ထပ်၄နှစ်အကြာပြီးကာလကိုရောက်လာခဲ့ပါပြီ။အလက်ကသူအမြဲလုံနေကြအတိုင်တစုံတရာကိုရှာဖွေရင်းနဲ့ကြောက်တင်ပုံးအပေါ်မှာ formula တစ်ခုကိုရေးနေခဲ့ပါတယ်။သူကအမမာရဲ့တည်ဆုံးခြင်းအတွက်အခုအချိန်ထိမပြေသိမ့်နိုင်သေးဘဲနဲ့အဲ့ဒီအချိန်ကလေးကသူ့ရဲ့အလုံနဲ့ပဲအမြဲရှုံနေခဲ့တာဖြစ်ပါတယ်။ဒေးဗစ်နဲ့မစ္စစ်ဝစ်ချက်တို့ကသူ့ကိုစိတ်ပူလာကြပါလိမ့်။ အဲ့ဒီနေ့ကဒေးဗစ်ဟာသူ့ကိုလာတွေ့တဲ့အခါမှာလိုက်ကာအနောက်ကတစုံတရာကိုတတိထားမိလိုက်ပြီးအဲလက်ကိုဘာဝင်လို့နေတယ်ဆိုအကိုပြောပြဖို့တောင်းဆိုလိုက်ပါရင်ဒေးဗစ်ကဒီတပတ်အတွင်းသူ့ကိုညစာစားဖို့ဖိတ်ခဲ့ပြီးအဲ့ဒီနောက်မှာသူ့ရဲ့တီထွင်မှုကိုပြပေးဖို့ပြောလိုက်ပါရင်တင်းတဲ့တပတ်ကုန်ဆုံးပြီးတဲ့နောက်မှာတော့နောက်ဆုံးမှာအဲ့ဒီနေ့ကိုရောက်လာခဲ့ပါပြီအဲလက်ဟာအမအေးပြီးကြတဲ့ကပထမဆုံးအခြေအနေနဲ့ကောင်းကောင်းမွန်မွန်ဝတ်စားနေပါတယ် အဲ့ဒီနောက်မှာတော့သူဟာလိုက်ကာကိုဖယ်လိုက်ပြီးတော့တစ်ဖက်မှာကြီးမားတဲ့ဆက်ကြီးတစ်ခုကိုတွေ့လိုက်ပါရီအဲ့ဒီဆက်ကြီးမှာဘီးဝင်တဲ့ KR ရေများစွာပါဝင်ပြီးအလဲမှာတော့ထိုင်ကုန်းတစ်လုံးကိုထည့်ထားပါရီအလဲကအဲ့ဒီခုံပေါ်မှာထိုင်လိုက်ပြီးလော့ကတ်ထက်ကအမားရတပ်ပုံလေးကိုကြီးနေခဲ့ပါရီသူဟာလီဘာကိုပြပြချင်းဆွဲလိုက်ပြီးတော့သူ့ရဲ့ပပတ်လေးကဆက်လုံးပုံအကာကိုလဲစီခဲ့ပါရီအဲ့ဒီနောက်ဆက်ကသူ့ဘာသာသူရွှေ့လာပါရီအလဲကနောက်ဆုံးလီဘာတစ်ချက်ဆွဲလိုက်တဲ့အခါမှာတော့ ကင်မရာကအစ်ဆောင်နိုင်လေးတလုံးကိုအကျယ်ချဲ့ပြနေပြီးသူ့ရဲ့လက်တံကတော့လက်ဝဲဖက်ကိုပြန်ရင့်နေတာတွေ့နေရပါတယ်။အဲလက်အသုံးပြုနေတဲ့ဆက်ကတော့အချင်းဆက်ရန်တရားတစ်ခုဖြစ်နေပါတယ်။သူကလုံခက်တဲ့လေးနဲ့အမာတေခက်တဲ့နေကိုပြန်သွားပြီးတော့သူ့မကိုကဲတင်ပေးဖို့အတွက်ဒီဆက် theme မှာသူ့ရဲ့တွေးချွေတွေကိုရင်းနှီးထည့်ထားတာပဲဖြစ်ပါတယ်။နောက်ထပ်ဆက်ွက်မှာဆိုရင်တော့အနာကရဲ့အဲလက်အမာတေဆုံတဲ့နေမျိုးပန်းချန် theme မှာရှိနေတာကိုတွေ့ရပါတယ်။သူ့မကသူ့ကိုမြင်းသွားပြီးတော့အတုစီပြေးလာပါတယ်။ အဲလက်သာသူ့ရဲ့အဖိုးတန်အချစ်လေးကိုပြောင်းပြနေရတဲ့အတွက်စိတ်တီတီနေခဲ့ပါလေ။သူကသူမကိုဝမ်းမြောက်ဝမ်းသာနဲ့အနှံ့လိုက်ပြီးတော့ဘန်းချံကနေဝေးရာကိုခေါ်သွားဖို့အနည်းဆုံးရထားလုံစီပြေးတော့ပါလေ။သူတို့ကမြို့လေခေါမှာရထားလုံပေါ်ကနေဆင်းလာကြပါလေ။အဲလက်ကသူမရဲ့အိမ်ကိုတွားပြီးဒီညာအမနေချဖို့ပြောပါလေ။အသိကအဲလက်သာအဒီညာမအန်မန်ရဲ့အိမ်ကိုလာလိမ့်မယ်လို့ယူဆပြီးတော့သူမကိုစိတ်မရှုပ်တွားဖို့ပြောပြီးသူသူမကိုချစ်တယ်ဆိုတာမှတ်ထားပြီးပြောခဲ့ပါလေ။ သူကခတိပေးထားတဲ့အတိုင်တူမကိုပန်းပေးဖို့လက်တစ်ဖက်မှာ <th> ခဲ့ပြီးထွက်လာခဲ့ပါလေဒါပေမဲ့အဲ့ဒီအချိန်မှာယင်းတစ်ခုကတူမကိုဝင်းတိုက်ခဲ့ပြီးတော့အမဟာနောက်ထပ်တစ်ကြိမ်တိတော်ပြန်ပါလေအဲလက်ကသူ့အနည်းနဲ့အမရဲ့ကံကြမ္မာကိုမပြောင်းလဲနိုင်ဘူးဆိုတဲ့သူပါပဲလို့လို့အဲ့ဒီညမှာတူမအတီကိုတရမှာပဲဆိုါကိုတိလိုက်ပါလေဒါပေမဲ့သူကလက်မလျှော့ခဲ့ပါဘူး သူကအနာကတ်လူတွေမှာဒီအချောင်းရင်းကိုပြောင်းလဲနိုင်မယ်နီးတနီးအတိအရှာရှိရမယ်လို့ယုံကြည်နေပါတယ်။ဒါကြောင့်သူဟာအနာကတ်ကိုတွားပြီးတော့အနာကတ်ရဲ့ခင်မီအချင်းဆက်ရန်တရာအချောင်းလ ీల ာဖို့ဆုံးဖြတ်လိုက်ပါတယ်။သူဟာဆက်ပေါ်ကိုတက်ထိုင်လိုက်ပြီးတော့ဒီပါကိုနောက်ထပ်တစ်ကြိမ်ထပ်ဆွဲလိုက်ပါတယ်။ဒီတစ်ကြိမ်မှာဆိုရင်တော့အချင်းကို2039ခုနှစ်မှာထားထားပါတယ်။အချင်းခရီးတွားလိုက်တာကြောင့်သူ့ရဲ့ပပတ်လေးကကဘာကြီးကလည်းပြောင်းလဲနေတာကိုတွေ့နေရပါတယ်။ 2039မှာဆိုရင်တော့လက်အပေါ်မှာအခြေတီထားတဲ့အရာတခုအတွေ့ကြောင့်ရကိုသူဟာတွေ့လိုက်ရပါလေ။သူကအချိန်ခရီးသွားရှင်အတွက်ဆောက်တအုံရှာတွေ့နိုင်ဖို့မျောလိင်နဲ့နယူးယောက်စာကြီးတိုက်ကိုတွားခဲ့ပါလေ။စာကြီးတိုက်မှာဆိုရင်တော့ Bot 114ဆိုတဲ့စာကြီးတိုက်မှုရဲ့သုံးဖက်မြင်ဓာတ်ပုံကိုတွေ့ခဲ့ပြီးနီးပညာရွေကြောင့်အလွန်အံ့ဩနေပါလေ။ဒါပေမဲ့သူဟာအချိန်ခရီးသွားရှင်အကြောင်းပြောတဲ့အခါမှာတော့ Bot 114ကဒီလိုကန္တာရရဲ့အတွက်တီထွင်ထားတာတခုမှမရှိပါဘူးလို့ပြောပါလေ။ नौनी अने ငယ်ကြရင်တော့သူဟာကံပိုကောင်းလာနိုင်တယ်လို့တွေးလိုက်ပြီးတော့သူဟာစက်ဘော်ကိုပြန်တက်ပြီး2039ခုနှစ်ကိုခရီးသွားခဲ့ပါရီ2039ခုနှစ်မှာဆင်းတော့ကဘာကြီးဟာလုံအောင်ကိုပြည့်စည်သွားပါပြီလကူကဘာနဲ့ပိုနီးအောင်ဆွဲထားတာကြောင့်လအပေါ်မှာနေထိုင်တဲ့အစီအစဉ်ဟာကဘာကြီးကိုနေမရအောင်ဖြစ်သွားစေခဲ့ပါရီခန္ဓာကိုယ်တွေရဲ့ကဘာကြီးဆွဲငင်အားကိုပြောင်းလဲခြင်းကကဘာကြီးပေါ်မှာငလင်တွေနဲ့ဆူနာမီရေကိုမကြာခဏဖြစ်ပွားစေပါရီ ၎င်းပေါ်မှာနေထိုင်ရှင်ကအလားရင်မျက်နှာပြင်ကိုအကွဲကြောင်းအကြီးကြီးဖြစ်သွားစေပါတယ်။ကဘာကြီးကနေထွက်ခွာနေတဲ့ရဲရဲရှိနေသောဟာအဲလက်ကိုဘေးတညာစကန်းစီခေါ်တွားဖို့ဖန်တွားကြပါတယ်။သူကသူတို့ကိုခုခံနေတဲ့အချိန်မှာမြေပြင်ကဆာလှုပ်ရှားလာပြီးတော့နှစ်ချမ်းကွဲထွက်သွားပြီးရွှောရီတွေပူထွက်လာခဲ့ပါတယ်။အဲလက်ကလည်းသူ့ရဲ့ဆက်ပေါ်အ мян ပြန်တက်လိုက်ပြီးတော့မောင်းပြေးလာခဲ့ရပါတယ်။ဒါပေမဲ့ဖျော်ပြဲတွေဖြစ်နေခြင်းအတွက်သူ့ရဲ့ခေါင်းကိုတက်ထုတလုံးကလာရိုက်မိပြီးသူဟာတတိအမိတွားခဲ့ရပါတယ်။ အချင်းဆက်ရန်တရကသူ့ရဲ့ခရီးစဉ်ကိုစတင်နေပေမဲ့တတိမိနေတဲ့အဲလက်ကတော့ဒါကိုမတားနိုင်တော့ဘူးသူ့ရဲ့မျက်လုံးကိုနောက်ဆုံးဖြွင့်ကြည့်လိုက်တဲ့အခါမှာတော့သူဟာ၈သိန်း2900တနစ်ကိုရောက်နေတာတွေ့လိုက်ရပြီးနောက်တစ်ချိန်တတိအပြတ်မမိခင်ဆက်ကိုအမြန်ရဲလိုက်ပါတယ်သူကအိယာထဲမှာဒဏ်ရာတွေပျောက်ကင်းပြီးနိုးလာခဲ့ပါတယ်သူဟာအိုးအစာဝတ်နေစဉ်ကောင်းငယ်လေးတစ်ယောက်ကသူ့အနားကိုလာခဲ့ပြီးထွက်ပြေးသွားပါတယ် အဲလက်ကအဲ့ဒီကလေးအနောက်ကိုလိုက်လာပြီးတော့အနာကလူသားတွေဟာရှေးဥလူနေမှုပုံစံအတိုင်းပြောင်းရောက်နေကြပြီးဂျောက်ကန်ဘာပေါ်မှာနေနေတာကိုတွေ့လိုက်ရပါလေသူတို့အားလုံးက LSC လာခဲ့ပြီးတော့သူ့ကိုအန်အော်တကြီးနဲ့ကြည်နေကြပါလေဒါပေမဲ့သူတို့ဟာအင်္ဂလိပ်ဘာသာစကားကိုနားလည်တဲ့ပုံမပေါ်ဘဲနဲ့မာရာဆိုတဲ့ကောင်မလေးတယောက်ကဒါဘာသာစကားကိုကျွမ်းကျင်ကျင်ပြောဆိုနိုင်ပါလေအဲလက်က "तू आ အချိန်ခရီးသွားနေသူဖြစ်တယ်လို့"သူမှကိုပြောပါလေ တဘီမေမာရာကတော့သူဟာ6ဦးတည်းဟာရှောက်သွားနေတဲ့အယူတယောက်ပါလို့တခြားသူတွေကိုပြောလိုက်ပြီးဒီလိုမှသာသူတို့ကသူမှတ်ကိုမတတ်ကြမှာဖြစ်ပါလေဒီလူឯကိုအယ်လိုဝီလို့ခေါ်ပါလေဂျေလောင်တဲ့အတန်ကြီးတကူကိုကြားလိုက်ရပြီးလူိုင်းကသူတို့ရဲ့အခန်းထဲစီဝင်သွားကြပါလေ အေဒီညာမသူဟာမာရာနဲ့သူမရဲ့မောင်လေးကယ်လင်တို့ရဲ့နေရာမှာနေနေခဲ့ပါရီ။ကောင်းခင်မှာအပပိုင်ကြေမွအနေနဲ့လာကိုတူမြင်နေရပါရီ။နောက်တစ်နေ့မှာတော့မာရာကအဲလက်ကိုသူ့ရဲ့အချင်စိတ်ရန်ရည်အစီခေါ်လာပေးပါရီ။ဆက်ကမပြည့်စည်သေးတာကိုသူတို့တွေ့လိုက်ရပါရီ။မာရာကကယ်လင်ကိုအတိတ်စီခေါ်သွားပြီးတော့အဲလက်ကိုတောင်းဆိုလိုက်ပါရီ။အဲလက်ကဘာကြောင့်လဲလို့ပြန်မေးနိုင်ခင်အနောက်ဖက်မှာအတန်အကျဲကြီးကိုကြားလိုက်ရပြန်ပါရီ။ မာရာကလည်းကြောက်လန့်တုန်လှုပ်သွားပြီးတော့ကယ်လင်ကိုကဲတဲ့ဖို့ပြေးတော့ပါလေ။ဆူဝီစွာဖြစ်နေတဲ့အဲလက်ကလည်းတူမအနောက်ကိုလိုက်သွားပါလေ။သူတို့နားကလူတိုင်းကလည်းကြောက်ကမပါစီပြန်ပြေးနေကြပါလေ။ရုတ်တရက်အဲလက်ကတောကောင်ကြီးတစ်ကောင်နဲ့မျက်နှာချင်းဆိုင်တွေ့ခဲ့ရပါလေ။သူတို့ကိုမုန်းလို့လို့ခေါ်ကြပါလေ။သူ့လိုနောက်ထပ်တက်တဝာများစွာကလည်းမြေကြီးထက်ကနေထွက်လာပြီးလူိုင်းကိုစတင်တိုက်ခိုက်ခဲ့ပါလေ။ သူတို့ကလက်နဲ့ကိုက်နေတဲ့လူឯကိုရှိပြီးတော့မြေကြီးထဲခေါ်သွားပါလေသူတို့အထက်ကတကောင်ဟာမာရာကိုဖမ်းပြီးတော့မြေကြီးထဲအတူမြုပ်သွားတာကိုအဲလက်တွေ့လိုက်ရပါလေသူတို့အလုံးတွားကြတဲ့အခါမှာတော့အဲလက်ကတခြားသူတွေကိုမော်လော့တွေသူတို့ကိုဘယ်ကိုခေါ်သွားတယ်လဲလို့မေးဖို့ကြိုးစားခဲ့ပါလေဒါပေမဲ့ကေလင်ကအဲလိုဝင်တွေခေါ်သွားခြင်းခံရပြီးရင်တော့ဒီအကြောင်းမပြောချတော့ဘူးလို့ပြောပါလေအဲ့ဒီနောက်ကေလင်ဟာမော်လော့ကပကြီးရဲ့အပေါဝဆီအဲလက်ကိုခေါ်လာခဲ့ပါလေ သူတို့ကကူတကူသေးကိုခုံဆင်းလိုက်ပြီးဒါကနယူးယောက်စာကြီးတိုင်းကြီးဖြစ်နေတာကိုအဲလက်တည်လိုက်ရပါတယ်။ Bob 114ရဲ့သုံးဖြဲ့မြင်ဓာတ်ပုံကသူတို့အနာဂတ်နေအခြေကားပြောနေပါတယ်။နီးပညာကဆိုလာဆွမ်းအင်းနဲ့အလုလုံနေတာကြောင်းသူဟာဒီနေ့တွေအလုံးမှအတက်ရှင်ခဲ့ပါတယ်။အဲလက်ကအလုံးအန်အောနေပြီးအခုကဘာကြီးဘာဖြစ်နေပြီလဲလို့မေးပါတယ်။ Bob 114ကလူတားမျိုးနယ်ရေဟာ ELW နဲ့မော်လော့အဖြစ်နှမျိုးပြောင်းလဲဖြစ်ပေါ်နေတယ်လို့ပြန်ဖြေလိုက်ပါတယ်။ ဒါအခုကဘာကြီးရဲ့တဘောဝဖြစ်နေခဲ့ပါ रे မော်လော်ဝီကအတက်ရှင်တန်ရဲ့အတွက်အေလိုဝီတွေကိုဖမ်းယူပြီးမြေပြင်ပေါ်တက်လာကြပါ रे အဲ့ဒီနောက်ဘော့ဘ်ကမော်လော်ကဘာကိုရောက်ဖို့အတွက်အတက်ရှူတန်အတိုင်းလိုက်သွားတင့်နေလို့ပြောပါ रे ကီလင်းနဲ့အဲလေတို့ကလည်းစူငျန်တန်တွေကိုကြားပြီးအဲ့ဒီအတန်အတိုင်းလိုက်လာပြီးတော့မော်လော်ကဘာရဲ့ဝင်းပောက်တစ်ခုဖြစ်တဲ့မကောင်စွာမျက်နှာရုပ်ထုတ်ကြီးတစ်ခုရဲ့ဗဇက်ကိုရောက်လာကြပါ रे သူကကီလင်းကိုအပြင်ဖက်မှာတားခဲ့ပြီးတော့မြောက်ထက်ကိုကျူတိုက်ဆင်းလာပါ रे နောက်ဆုံးပါဆိုရင်တော့သူအဲ့ဒီနေရာကိုရောက်လာပြီးလူမျိုးစုတခုလုံးကိုအဲ့ဒီနေရာမှာတွေ့လိုက်ရပါတယ်။အဲ့ဒီနောက်သူဟာအခန်းတစ်ခန်းကိုခုံးဝင်ခဲ့ပြီးလူသားအကျဉ်းအကျဉ်းတွေနဲ့ပြည့်နေတဲ့ကြီးကန်ထဲကိုမတော်ဆပြုတ်ကျခဲ့ရပါတယ်။အဲ့ဒီနောက်အဲလက်ကိုမော်လော့တံခါးကရှာတွေ့သွားပြီးတော့သူတို့ရဲ့ခေါင်းဆောင်အခန်းထဲကိုပို့လိုက်ပါတယ်။ခေါင်းဆောင်ကလာကြည့်ဖြည့်စီသွားတဲ့အခါမှာတချို့သူတွေက배ကူမှတွားစရာမရှိတော့ဘဲမြောက်ကိုမြုတ်ခဲ့ကြတယ်လို့ရှင်းပြပါတယ်။ညတွေဂျာနေအခါမှာတော့သူတို့တွေကအသားစားတဲ့မော်လော့တွေအဖြစ်ပြောင်းလဲသွားကြပါတယ်။ ချาตุတွေကတော့အန်လွန်အန်အောဖွဲ့ကောင်းစွာနဲ့ကပတ်မျက်နှာပြင်ပေါ်မှာတက်ဆက်ရှင်ခဲ့ပြီးလူဦးရေတိုးလာပြီးတော့အေလိုဝီတွေဖြစ်ခဲ့ကြပါလိမ့်။မော်လော်တွေကမြေပြင်ပေါ်ကိုပြန်တက်ဖို့စူးစမ်းကြပြီးမြေရောက်ကဘာမှာပဲနေများစွာအကြာစင့်ကဲနေထိုင်မှုကြောင့်မဖြစ်နိုင်ခဲ့ပါဘူး။ဒါကြောင့်သူတို့ဟာစားတောက်ဖို့နဲ့မျိုးပွားဖို့အတွက်မြေပြင်အပေါ်ကလူတွေကိုစတင်အမဲလိုက်ကြပါလိမ့်။ ခေါန်ဆောင်ကသူစီမှာအယ်လွေနဲ့မော်လော့နှမျိုးစလုံးရဲ့ဆိတ်ကိုထိန်းချုပ်နိုင်တဲ့စွမ်းရင်ရှိပြီးတော့သူတို့ကညီတစင်ကဘာကြီးရဲ့ဟန်ချက်ကိုထိန်းချုပ်ပါတယ်လို့လည်းပြောပြပါပါတယ်။သူကအယ်လက်ရဲ့ဆိတ်ကိုလည်းဖတ်ခဲ့ပြီးတော့သူဟာအချိန်ခရီးသွားသူတစ်ယောက်ဖြစ်ပြီးဆန်ဒါကအမာကိုပြန်ခေါ်ဖို့ဆိုတာတည်နေပါတယ်ခေါန်ဆောင်ကတကယ်လို့အမာတာမတီးခဲ့ရင်တော့အယ်လက်ဖြစ်တည်နေမယ့်ဘဝကိုပုံရိပ်ပြသပေးပါတယ် အဲလက်ကအမမနဲ့သူ့ရဲ့ကလေးတွေကစားနေတာကိုတွေ့ပြီးဝမ်းနေမှုတွေပြည်နေခဲ့ပါတယ်။အဲဒီနောက်ခေါင်းဆောင်ကလူတားတို့ရဲ့ကံကြမ္မာဟာသူတို့ရဲ့ကိုရိုင်းလောက်ရတွေရဲ့ရလဖြစ်တာကြောင့်ကံကြမ္မာကိုမပြောင်းလဲနိုင်ပါဘူးလို့ကြောက်ချက်ချပါတယ်။အဲဒီနောက်သူဟာမော်လော့ကပါကိုသူ့ယူလာခဲ့တဲ့အဲလက်ရဲ့အချိန်ဆက်ရန်တရားကိုပြပါတယ်။ခေါင်းဆောင်ကအဲလက်သာသူ့လာခဲ့ရနေရကိုပြန်တ óa စေခြင်းပြီးယခုလက်ရှိလူမှုအဖွဲ့အစည်းရဲ့ဟန်ချက်ကိုဒုက္ခမပေးစေခြင်းပါဘူး။အဲလက်ကတိတ်တဆိတ်နဲ့သူပြောခဲ့တဲ့အတိုင်းလုပ်ခဲ့ပါတယ်။ ဒါပေမဲ့ဆက်ကိုစနှိုးလိုက်တဲ့အခါမှာတော့ခေါင်းဆောင်ကိုပါသူနဲ့အတူဆွဲခေါ်သွားခဲ့ပါတယ် သူတို့နှစ်ယောက်ကခဏတာတိုက်ခိုက်နေကြပါလေအဲလက်ကသူ့ကိုဆက်ရအလုံးအဖြစ်ဖက်မှာကင်ထားပြီးတော့ဆက်ကိုစတင်လိုက်ပါတယ်ခေါင်းဆောင်ကြီးကဤအလင်းအမြံပဲတည်ဆုံတွားခဲ့ပါတယ်သူဟာဆက်ကိုအနာကတ်မှာနောက်တစ်ကြိမ်ထပ်ရက်လိုက်ပြီးတော့ကဘာကြီးကမော်လော်ကိုရင်းနဲ့ပြည့်နေတာကိုတွေးလိုက်ရတာချက်အခုတော့ဒီနေရာကြီးကိုမော်လော်တွေအုပ်ချုပ်လိုက်ပြီလို့ယူဆလိုက်ပါတယ်အဲ့ဒီနောက်အဲလက်ကမာရာကိုကဲတင်ဖို့ပြန်လာခဲ့ပြီးကုထဲကနေတူမကိုခေါ်ထုတ်လာခဲ့ပါတယ်မော်လော်တွေကဒေါ်ရထွက်နေပြီးတော့သူတို့ကိုတိုက်ခိုက်ဖို့ထွက်လာကြပါတယ်ဒါပေမဲ့အဲလက်ဟာဆက်ထဲကကီယာတဲ့ ကိုချက်တက်အောင်လုလိုက်ပြီးတော့အချိန်မီအကြည့်ကြီးပြက်စည်းသွားအောင်ဖန်တီးလိုက်ပါလေအချိန်ဆက်ရန်တရကမော်လော့ကဘာကြီးရဲ့အရာအားလုံးကိုယူဆောင်ပြီးပောက်ကွဲထွက်သွားခဲ့ပါလေဒါပေမဲ့မာယာနဲ့အဲလက်တိုကတော့ကုထဲကနေအချိန်မီပြေးထွက်နိုင်ခဲ့ပါလေသူရဲ့အချိန်ဆက်ရန်တရကြီးပြက်စည်းသွားတာနဲ့အတူအဲလက်တာဒီနေရာမှာခြေနတ်မှုကိုရှားတွေ့နေပြီးဖြစ်တာကြောင့် ELW ရေနဲ့ပဲหนีဖို့ဆုံးဖြတ်လိုက်ပါလေအနာကမှာပေါ့114က ELW ကလေးတွေကိုအတိတ်ကလူတောင်းရဲ့အကြောင်းတင်ပြနေတာတွေ့ရပါလေ အဲလက်ကာသူ့ရဲ့ဆံသက်ခမ်းရှိတဲ့နေရာကိုမာရာနဲ့ကီလင်အားခေါ်လာပြီပါတယ်သူတို့ကိုစကားပြောနေနေနောက်ထပ်အချိန်တစ်ခုမှာလည်းဒေးဗစ်နဲ့မစ္စတာဝစ်ချန်တိုကအဲလက်ရဲ့ဆံသက်ခမ်းကိုဝင်ပြီးတော့တူပျောက်သွားတဲ့အကြောင်းပြောနေကြပါတယ်ဒေးဗစ်ကအဲလက်ဟာဘယ်နေရာမှာပဲရှိရှိပျော်နေတတ်တယ်လို့ပြောပြီးသူ့ရဲ့အိမ်ပေါ်အဖြစ်လာလှုပ်ပြေးပို့မစ္စစ်ဝစ်ချက်ကိုကန့်လန့်ခဲ့ပါတယ်ဟုတ်ကဲ့ပါဒီကနေ့အတွက်ဆလံကာဒီလောက်ပဲဖြစ်ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါ යි ခင်ဗျာ